กูตารีอซอยบาล่ะปิสิตั้วบ่ร่อมล่ะเอ้ห่อเด้โหตะเส้นเปลี่ยนเอาเนี่ยลูกดิกว่าเฉยมีเปลี่ยนเอาลูกอย่างลูกงาคัสซ้อซ้อเลยตั้วปูไปมะอืมดีลูกกั่วเดียอะยิงน้องน่ะกูตาตีปิสิโบเกเลยนะยาเกเลยอึดจองเลยเว้ยတကယ်ဆရာကြီးကြတယ်ဗျာ။ဟောဆရာကြတာမဟုတ်ပါဘူးကွာ။ Experience is a teacher တဲ့နော်။လုပ်ငန်းအတွေ့အကြုံကဆရာဖြစ်သွားတာ။အေးဒီပုံစံတိုင်းဆိုခုမင်းလုပ်နေတဲ့အလုပ်ကကုမ္ပဏီနဲ့ချိတ်ဆက်ပြီးလုပ်ရဆိုတော့ Production Manager ရတော့။ဟောဗျာ။ဟိုကျွန်တော်ကနေထိုင်နေဘယ်လိုဖြစ်လို့ Production Manager ဖြစ်သွားတာ။အာ no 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 နေရင်ထိုင်နေအဲ့ဒီယာတုကိုရသွားတာမဟုတ်ဘူးနော်။လုပ်ရင်းကိုင်းနေရသွားတာ။ယာတုဆိုတာလူကပေးတာမဟုတ်ဘူးအလုပ်ကပေးသွားတာကွာ။กูตาดีပြောလို့ကျွန်တော်နည်းနည်းမြောက်ချင်တယ်လို့ပြောသွားအဲ့ဆိုကျွန်တော်က product manager ဆိုရင်กูตาดีရအောင်ဩငါပစ္စည်းတွေဖြန့်ဖြူးတဲ့နေရာမှာတာဝန်ယူရဆိုတော့ distribution manager ပေါ့ဟာ marketing manager မဟုတ်ဘူးလားဟာ marketing manager တီးမွေးတူအဲ့တီးမွေးနေရအခုထဲကနေရာတွေဘာတွေတော့ပေးရတာပဲကျွန်တော်သိနေတယ်เนาะကျွန်တော်သိနေအဲ့ဆိုရင်ကျွန်တော်အမအတွက်ကောမလေးကျွန်တော်အမတဲ့ပိုင်စိုးပိုင်နဲ့စကားတွေကဇာတိလာပြရမယ်မဟုတ်ပါဘူးกูตาดีရဲ့ကျွန်တော်ကရင်းနှီးမှုနဲ့ပြောတာပါเออบ่าหุบบีเนาะเมนเนี่ยเมนมา GM โนแอดมินโน HR โนไก่หุบบีล่ะแกงาแลนอกจานี่ตั้วတော့มั้ยโหๆอะม่าบ่บอกทาบีตาล่ะโหอะม่าล่ะงั้นจนบ่าบอกอ่ะมะเลกว่าตะมาเรกูมาเนี่ยแหละเสิกปู่มณีว่าเนี่ยงาบอกบีบาบีเนาะตรัวไลน์นอกจามั้ยเด้งาโอเลยตั้วเสียชิอ่ะตั้วเนี่ยเมนเนี่ยดีมาณีแกเด้หุบบีล่ะตีบาเรกูตาตีอ่ะบูบูจีนตะเกเลุเด้เนาะมวยมวยจีนฉีเมียนเนี่ยดูเลยจีเว้ยจั่วๆๆแกตั้วบี GM นี่อู้เล่แหละกัวละเป้สั่นตัวละจ่าไล่ตางารุมะเอลุตั้วหินนี่ပြောလို့ဆုံးမှာမဟုတ်อ๋อ तू อ่ะเอลุမျိုးตั้วခြင်းတော့ကျွန်တော်တို့အလုတ်ခံလာတာဗောကောင်းပါတယ်ဗျာ तू မရှိတော့လဲလွတ်လပ်တာဗောဟာကြောင်းကြီးဆိုရင်ねอู้เล่ကိုနိုင်မင်းမရောက်တော့ရောက်လာဟေးခုနေရတို့ကြည့်ပြီးတော့ဘာတွေပြောနေကြအတင်းတုံနေကြတာဟာအတင်းတုံတာမဟုတ်ပါဘူးဗျာဖြည်းဖြည်းပြောနေကြတာဗာกูดาတိရလဲဗျာတကယ်ထင်သွားပါအောင်မယ်ဟာလေမင်းကြောက်လို့လားอ๋อหมอบ่าวมาเอ๋อูเล่จ้องเปียวเนี่ยหึอภิเษกมาเพิ่นโหลเลยอ๋อบ่าเพิ่นมาแหละอูเล่ละเว้ยส่ายตัวยังจ่าณีพี่โหมาพี่รอดีญาม้า2หยกก็แลตินนั้นณีตั้วณีอ่ะจนเราเลยปิสิแทบปูออกมาตูเดียวแต่ส่ายมาสรเอ้าใส่ไม่ชะหลุเลยแกบ่าอะสรุษิเลยกูตาดิตั้วเสียเสียตั้วเนาะณตะปูก็เลยเปลี่ยนออกล่ะไปเจ้าก็เปล่าหมอบูติมุโรพ่อยาเลยลุนีเยติมหม่อเลยก้าวเลยอะคูเบ้เลยลีลาชิตังงานซาเลยมาติงแกยาเดลงงานจี้ตะคูออมเมมุ5โฟกัสชิยาเมเด้อืมมาสิมาไอ้อกုံลงชิณีเยมะจางออมเมนออกมาเบ้บาเลยฮะ5โฟกัสอ่ะโหกานี่แหละแชร์ป่ะมะลีแชร์มาแชร์มาปูมะเนเนอะห่ามาลงงานโตดัดมาลีไอ้5โฟกัสมาปฐมอซงตะคูอ่ะคัสโตเมอร์โฟกัสเตะผ่อเตะก้าวๆชิยาเมพี่รอไอ้ผ่อเตะอู้ซาไปยาโหไอ้ห่าก็บ่ปูเนเบ้บานานาแมทมาผอดแต่อจีซ่าอ้ายชื่อดาเว้ยไอ้ผอดแต่เวกองอ๋อคันๆมาๆแท้อ่ะมานัมเบอร์2แช็คก็ loyalty focus ทิศาชื่อมูอดิกทาอ่ะอ่าเออสิจ๊ะๆจนทิศาชื่อเลยพี่แล้วดีลงงานมาแล้วจนทิศาชื่อๆลงมาป่ะงามีแต่ตาทิศาชื่อนี่โบส่งผัดตาอ่ะกว่าโอ้โหถูกป่ะพี่ถูกป่ะพี่เนี่ยสมมุติทิศาชื่อจ๋าคงอยู่ป่ะนัมเบอร์3แช็คก็จ้ะรอ ability focus เนี่ยซ้นส่องยีมีอ่ะมั้ยอซ้นซ่าชื่ออ่ะจนดีแต่ซ้นส่องยีโบมีอ่ะจู้ซ่าป่ะมั้ยครับนัมเบอร์4แช็คก็ learning focus ลิ่นลาตีนมูชื่ออ่ะมั้ยนัมเบอร์5แช็คก็ innovative focus ทบผอดถอดได้อ่ะมั้ยดิฉันสร้างได้หมดชื่ออ่ะมั้ยฮะถ้าสมมุติจนเราลงได้ลงได้ดิฉันสร้างได้หมดลงได้ป่ะเนาะดีไซน์มาจนเราเฉฉะได้พี่ดีไซน์ปิสิตัวติชาสารเราเปลี่ยนย้อมน่ะสรแล้วอะไรหว่าลั้นจ้องอึดป่ะเนาะဟုတ်တယ်နော်ကျမတို့တွေကလေကိုယ်စိတ်ကူးနဲ့ကိုယ်လုံနေကြတာဒီလားဒါမဲ့ဟိုဒီနေ့တင်တဲ့မှာတင်လိုက်တဲ့ဟာရင်းနဲ့အကုန်လုံးတက်ထက်ထဲကြနေတာတကယ်ကိုမိုက်တာပဲကောင်းဟိုကျွန်တော်မှလည်းရွယ်ချက်တစ်ခုရှိတယ်ဗျဟိုအဲ့ဟာကိုဖြစ်လို့ဖြစ်ညာလဲကျွန်တော်ကဆမ်းပြီးတော့လုံနေတာဟိုအလှကုန်ကုန်ပစ္စည်းကုမ္ပဏီတခုကိုကျွန်တော်ကချိတ်ဆက်မယ်ပြီးရင်ကျွန်တော်ကပစ္စည်းတွေမှာမယ်ကန်ကောင်းကျွန်တော်ဗျာကိုတာတိနဲ့ကျွန်တော်ကစိတ်တူကိုတူဖြစ်နေတယ်ကျွန်တော်ပစ္စည်းမှာလိုက်တဲ့ဟာကိုကိုတာတိကလိုက်ဖို့တယ်ဘယ်တော့ကောင်းလိုက်လဲဗျာဒါပေါ့မွေးလို့ညီမလည်းလေဆိုင်မှာလင့်ဟင်မှုမရှိအောင်လိုအပ်တဲ့တင်တဲ့နေကိုတက်အဖေကဥဆောင်ညွှန်ကြားဒါဆိုလို့ရှိရင်ဒီစာရေးကမကြခင်အောင်မင်းတို့မှအသေးချာပဲနော်ကဲပါဟုတ်ပါပြီနော်စိတ်ကူးနဲ့ယူနေကြနဲ့တော်ကြနေလို့ရှိရင်အပြင်ထွက်သွားတဲ့ဥဆောင်ညွှန်ကြားရေးမူကြီးပြန်လာလို့လေငါတို့တွေအမှုကြီးနေဦးမယ်ဟုတ်ဘာမှမလဲမမဟီလာထမှုလေဟီလာထမှုအိုးကဲလုပ်ရကြလို့တော့မပေါ်တော့မယ်နော်အေးပါပါကျွေးရလဲများလိုက်တာကွာကြွေးရည်နဲ့လငင်းနဲ့ပေါင်းလိုက်တော့ဒီဘက်လအရှုံးမြတ်ရှင်းစရာချာလက်ပတ်တော့လေလားဦးလေးဟာမောင်ရှင်နီ
ဘယ်လိုလဲစားရဲစီးပွားရေးအခြေအနေကောင်းလားအဲစီးပွားရေး grad နေထားရပြောရင်တော့ဖိုးဘလာကတော့တရုတ်ရေကတာဒီဘက်လာကြတော့ကမ္ဘာရွှေစင်းတို့ဘယ်လိုလဲဦးလေးပြောကကျွန်တော် live မမိတော့ဘူးနည်းပါရှင်းပြအောင်ဖိုးဘလာကတရုတ်ရေကတာဆိုတာကတရုတ်ရေကတာတီအီနဲ့ပြုံမလို့ဖြစ်တာအဒီဘက်လာကြတော့ကမ္ဘာရွှေစင်းတို့ဆိုတာကတော့ထောင်တက်သွားတာအပေါ်ထောင်တက်သွားပြီဟောတရုတ်ရေကတာပြုံတာနဲ့ကမ္ဘာရွှေစင်းတို့နဲ့အေးတက်ကြလေဦးလေးပြောပုံအတိုင်းပြောရမယ်ဆိုရင်ကျွန်တော်ရဲ့စီးပွားရေးစီမံကိန်းကလည်းအပြုံမဖိုက်ကြီးနေတဲ့အတိုင်းစီဝိုင်းနဲ့အပြုံမပိုက်ကြီးနဲ့ဘာဆိုင်လို့လဲမောင်ရွှင်ကြီးဟာဒီလိုလေဗျာအပြုံမပိုက်ကြီးတာဒီတိုင်းမြင်ဘာမှမသိတာဘူးလေဒီလေအာပြုံမဖိုက်တဖြည်းဖြည်းကြီးလာတော့မှဝိုးဆိုပြီးဖုံးနိုင်ဖိမရနဲ့ထင်ထင်ရှားရှားဖြစ်လာတာကျွန်တော်စီပွားရေးရတယ်ဝိုးဆိုပြီးထင်ရှားနဲ့အောင်မြင်လာတော့မှာဦးလေးရဲ့ဟုတ်ပါမလားမောင်ကာလူရာမေဟုတ်မှလည်းပြောတော့အပြောမကြီးနဲ့နိုင်ကောင်အာဦးလေးဒီမှာမပိုင်လို့ချင်းဟတ်တယ်လို့မရိုက်သေးတာနော်မဖြစ်သေးလို့မပြောသေးတာကျွန်တော်ဖိုးလုံးကိုမဖို့နေတင်တယ်တော့အပ်ထားတယ်လေ။အေးအဲ့ဒီတော့ကစီးပွားရေးလုပ်ငန်းရှင်တွေတွေ့ခဲ့တယ်ဗျာ။အဆင်ပြေမယ်လို့ထင်တာပဲဗျာ။မှမဖိုးလုံးကလာနေပြီ။ဟောက်ဖိုးလုံးလာလာလာ။ဟာမင်းကြောင့်အတင်းပြောနေတာ။အသက်ရှင်ဦးလေးရှင်ကိုရှင်ကြီးရေးဝမ်းသာပြီတော့မျိုးဝမ်းသာပြီတော့ဘာလဲ။မင်းတင်တန်းစင်းလက်မရပြီလား။အော်ဦးလေးရေးတင်တန်းတက်တာ၃ရက်ပဲရှိသေးတယ်လေ။တင်တန်းစင်းလက်မပေးမလားဦးလေးရေး။အဲ့ဒါဆိုဘာလို့ဝမ်းသာရမှာလဲကွာ။အာဦးလေးကလေအကိုရွှေနီရဲ့ဘော်ဒါစီကနေပြီးတော့ဝမ်းသာစရာတရင်ကိုကြားခဲ့တာ။ရွှေနီပေါ်လားဟုတ်တာဘာတူလဲအော်ဦးလေးကခုနကပြောတဲ့စီးပွားရေးလုပ်ငန်းရှင်ဆိုတဲ့တယောက်လေသူစီဟုတ်တယ်ဟုတ်တယ်အဲ့ဒီဘောစီကပြောလိုက်တာအသူကအခုအသေးစားဆက်တွေနဲ့မုန့်ဖို့လုပ်ငန်းလုပ်နေတာလေဦးလေးအခုသူကမုန့်ဖို့အကြီးလုပ်တော့မှာဆိုတော့အဲ့ဒီဆက်တွေအကုန်လုံးကိုအကိုရွှေနီကိုတဝက်ဈေးနဲ့ပေးမယ်တဲ့ကိုရဲ့တဝက်ဈေးနဲ့ဟုတ်တယ်နင်းစမ်းမအောင်အဲ့လူနဲ့ငါခင်တာလည်းသိမကြသေးပဲနဲ့ဘာလုံးကောက်စိမ့်နိုင်ပို့နေအော်ကိုရဲ့ပြောပုံဆိုပုံနဲ့ရုပ်ရည်ကိုလေးစားတယ်လို့တော့ပြောတာပဲအာတနတ်တာဒါလေဝမ်းသာစရာရှိသေးတယ်ဦးလေးအေးပြောအဲ့ဒီတဝက်ဈေးနဲ့ပေးမယ်ဆက်တွေအကုန်လုံးတစ်ခါတည်းငွေချေရမှာမဟုတ်ဘူးအရေးကြဆက်နေနဲ့ပေးရမှာတဲ့တဝက်ဈေးနဲ့ဟုတ်တယ်အရေးကြနေပြီလားဟုတ်တယ်ဟုတ်ပါလားနောက်ဝင်နောက်တစ်ခုရှိသေးတယ်ဦးလေးရဲ့ကုန်ချမ်းပစ္စည်းတွေပါထပ်ပြီးပံ့ပိုးပေးအောင်မယ်တဲ့ဗျာဟာชีกันเนี่ยจ๋าเนี่ยดาบอูลิอ่ะวันตาไล่ตากว่าวันตาไล่ตาอ้าวสงาสั่นอจีพี่ตรงมาเว้ยเนาะเราซ้องตะคูวันตาเสียอะกูชวยนิโอสั่นอจีพ่นနိုင်แน่ที่กูญีเว้ยเด้อูลิอ่ะกูญีเว้ยสั่นอจีพ่นနိုင်แน่ที่ဟုတ်တယ်จีพ่นနိုင်งาแล้วเอาไอ้แม่มาทาล่ะเนี่ยดิเนี่ยปูไปวันตาอย่างอ๋อมาฮะงาไม่มิงลาตะรินสาราเปาะเมกว่าบ้าๆเลยอูลิงาตะมี้โหมิ้นเนี่ยงากูไรมิงลาส่องไปแม่อะเพียงงาป่ายสั่นตะเหมี่ยอารุမင်းတို့နေရာကိုလက်ဖွဲ့မယ်ကွာ။အိုး။ဦးလေး။အဲ့တော့တက်နေပြီရွှေနီကြီးမချို့ကိုရွှေနီကြီးမချို့မချို့။ရရရရတက်နေတာမဟုတ်ဘူးတက်နေတာမဟုတ်ဘူး။ဝမ်းသာလုံးစုံသွားတာဝမ်းသာလုံးစုံသွားတာအရင်ဝမ်းသာသွားလို့လက်တကယ်ပြောရနော်။ဟာငါလူကြီးပဲကွာလိမ်မမလား။နောက်မှခင်ဗျားပြန်မသိမ်းနဲ့နော်။ဟာသိမ်းစရာလား။အဲ့တော့လူကြီးစကားတီးတယ်။အာဟုတ်ပြီ။ငါပြေးချမ်းမဟုတ်ဘူးနော်။မေးမိန်မဟုတ်ဘူးနော်။ဟုတ်ပါဘူး။ဟုတ်ပါဘူး။ကဲကျင်းနီတော့တော့ဒီနေ့ဒီမတော့ပဲဒီပေါက်တာပဲဟေးပျော်စရာကြီးရောပျော်တာပေါ့ကျေးဇူးတွေကိုဝင်တဲ့လောက်ဆက်နေတာဝင်တဲ့လောက်ဆက်နေတာဦးပျော်ပြလိုက်စမ်းပါဘာကလည်းတကားကိုအမြဲဖွင့်ထားတယ်ဖွင့်ထားတယ်ပျော်စရာကြီးပေါ့ဗျာအားလုံးနော်ဝမ်းသာစရာသတင်းကောင်းတွေယူလာပေးတဲ့မင်းကိုလည်းငါကျေးဇူးတင်တယ်နော်မုံဝင်ချွေးရမယ်နော်အားကျေးဇူးပါကြိုက်တဲ့လောက်စားရအောင်ငါဆိုင်မှာကြိုက်တာတွေအကုန်ယူစားအကုန်ဆွဲမယ်ဦးလေမုံမောနဲ့ပြန်လာဆိုအကုန်ကြိုက်ပြီပဲကြိုက်ကွာကြိုက်ကြိုက်ဒီမှာလက်ပိတ်နေနေစမ်းပါကွာဟာဦးလေးဟာဦးဒီမဲလောစားမအောင်ဘာတွေသတင်းထူလာပြန်ပြီလားဟာသတင်းထူတာမှတော်တော်ကိုသတင်းထူတာဦးလေးမင်္ဂလာသတင်းမင်္ဂလာသတင်းဘာမင်္ဂလာသတင်းလဲอุล่าชวยอ่ะดิชวยนี่โอ้ตุตะมี้เนี่ยมิงลาส่องไปတော့มั้ยเนี่ยอุเล่อ่ะไม่ผิดไหนอูเนาะตะหลอกเล็ดจ้อไม่ตีนเนี่ยกองฮะล่าชวยอ่ะมิงลาเจ๊ดิอกုံจักกันพี่ส่องไปมั้ยสรว่าไม่ผิดไหนอูเนาะอ่าชวยนี่อ่ะเล็งมาနေบาบีอุเล่อุเล่တို့ไอ้มาမျိုးတို့မဟုတ်ဘူးอะခုတောင်มาပဲซีบ้ายโอ้อู้ส่องနေบีเบซีบ้ายโอ้อู้ส่องล่ะอ่ามုတ်ไตจีလေอุเล่อ่ะโหชวยประสงมုတ်ไตจีလို့မျိုးဆက်တေရောกုံจั้นနေရောโหกุญญีแม่หลูရှိတော့လေอ่าอุล่าชวยอ่ะตําแบกก้องยาพี่แล้วตะเท้ผิดတော့มาอูเล่เนี่ยตัวต้มจ่าแล้วกองเผยอยู่တော့อโจไม่ปิ๊วยกกระบอกตั้วพี่แล้วอโจปิ๊วเลยมาแล้วไอ้หลูตําแบกก้องเตี่ยวหลอดโลจินเนี่ยกว่าตําแบกชิ้นหนองเปลี่ยนหินลาพี่ล่าชวยอูเล่ตะแกนပြောด่าล่ะเฮาပြောด่าแหละ
อ๋อဦးလေးပဲခုနကတမဲချင်းအောင်ပြိုင်နေတယ်ဆိုဟုတ်တယ်လေလရွှေနဲ့တမဲချင်းပြိုင်လို့ရငါပြိုင်နေတယ်အဲ့ဒါများဦးလေးရာမောင်မျိုးနဲ့နန်းတဖူကိုပေးစားလိုက်ရင်ဦးလေးတမဲကောင်းရပြီဟင်ဟင်ငါအတင်းပေးစားလို့မရဘူးလေသူတို့ညောက်ကလည်းကြိုက်နေမှာဖြစ်မှာပေါ့ဩကျမအကဲခတ်ကြည့်တာကြာပါပြီဦးလေးရဲ့သူတို့အချင်းချင်းကကြိုက်နေကြပြီဒါပေမဲ့မပွင့်လင်းညသေးတာဦးလေးရဲ့ဒါပေမဲ့မောင်မျိုးကရွှေနှီးတယ်တာပါမလားဟာတာတာပေါ့ဦးလေးရာชวยนี่หลูหลูမျိုးကိုဥလရွှေလိုလူမျိုးကတော့ကောင်းကောင်းကြိုင်နိုင်သေးတာပဲမောင်မျိုးလိုအရေးချင်းရှိတဲ့လူမျိုးကိုမကြိုင်တွင်နိုင်ဘူးဆိုဥလိညံလိုပေါ့ဘောင်းညံမှာလဲအမဒီစောက်ကြည့်လိုက်အဲ့ဒီမောင်မျိုးကကောင်းကောင်းကြိုင်ပြပြငါသမီးကိုငါကိုယ်တိုင်အောင်တွေပြီးတော့ငါကိုယ်တိုင်ပေးစားမယ်ဟာဒါပဲကောင်းတော့ကောင်းပါတယ်ဥလိဟာဒါပေမဲ့ဖြစ်နိုင်သေးဘူးဘာလို့မဖြစ်နိုင်မှာလဲလရွှေသမီးမင်္ဂလာဆောင်တဲ့နေ့ကျရင်ငါသမီးကိုလည်းငါမင်္ဂလာဆောင်ပေးမယ်မင်္ဂလာဆောင်နာခြင်းပြိုင်ဘသူနိုင်မို့ဟာကြည့်ရမယ်ဥလိဟာနိုင်ငံတာပဲသိတယ်ဟမ်ရှေးထုံးအယူအဆတွေကိုဦးလေးမသိဘူး။ဘာလဲရှေးထုံးယူစား။ဟာ။အိမ်တဲ့အိမ်မှာတနေ့ထဲမှာနှမင်္ဂလာမဆောင်ကောင်းဘူးဦးလေးရဲ့စီးပွားပြတ်တက်တယ်။ဟင်။အဲ။ချွေနီကလည်းဦးလေးရဲ့သားပဲ။နန်းတပူကလည်းဦးလေးရဲ့သမီးပဲ။အဲ့နှမင်္ဂလာဖြစ်နေတော့စီးပွားပြတ်တယ်ဦးလေးရဲ့။ဟာ။အဲ့ဆိုရေတားတွေပဲချင်းရော။ရမှာ။ရေတားချေတာတဲ့ကောင်းတဲ့ဟာရှိတယ်ဦးလေးရဲ့။သီးမွေးကိုတာတီးနဲ့ပေးစားလိုက်သုံးမင်္ဂလာဖြစ်သွားရော။အဲ့ဒါဆိုသုံးမင်္ဂလာဆိုရင်စီးပွားလက်တက်လတ်လာပါတယ်လည်းကောင်းတယ်ဦးလေးရ။ตูนเดียวก็เอาใจနေကြလို့လားอ๋อตูတို့ချင်းอ่ะใจချင်နေကြတာဦးလေးတွန်းပေးလိုက်ရင်ဖြစ်တယ်အဲ့ဒါဆိုရင်ဦးလေးကဦးလာရွှေတဲ့ตาသွားပြီဦးလာရွှေရသမက်တရဦးလေးက2ရက်ဦးလေးကตาသွားပြီအေးဒီဘာဖြစ်ဖြစ်ဟာလှရွှေနိုင်ပြီးရောငါသမီးတွေကအတင်းရိုက်နေပြီငါပေးစားပြစ်မယ်ကဲမင်္ဂလာဆောင်နာခြင်းပြိုင်ငါနိုင်ဘောဟာဖေးမျက်နှာလည်းမကောင်းပါလားဘာလို့စဉ်းစားနေလဲအာဘာမှမစဉ်းစားပါဘူးတမီးရေဟုတ်ကောလူမကြီးတော့မပါဘူးလားမပါဘူးဖေရဲ့ဖေကိုတတိယလို့တမီးမုန်းလာပို့တာအေးကျေးဇူးပါတမီးရေဒါနဲ့တမီးတို့မင်္ဂလာဆောင်ကိစ္စကိုလှရွှေကအကုတ်ကြခံပြီးစီစီပေးမယ်ဆိုပြောတော့ပြောတာပဲဘလို့လာမလဲတော့မသိသေးပါဘူးအဓိကကလေမင်္ဂလာဆောင်ဆောင်မဆောင်ဆောင်အရေးမကြီးဘူးတမီးနဲ့ကိုရွှေနီနဲ့လင်မယားဖြစ်ဖို့ပဲအရေးကြီးတယ်ဟာတမီးတွေးခေါ်ရစမ်းသစ်လိုက်လားဟမ်ဒီဘက်ကမှအဲ့ဒါမျိုးရှားတယ်နော်ဟုတ်တယ်လေအဖေရဲ့ဒီခကြီးရဲ့မှာလေမင်္ဂလာမဆောင်မဲနဲ့လင်မယားဖြစ်နေရလို့ဒီမှာလောကင်မှာတပုံကြီးပဲအဓိကကလေကိုရွှေနီနဲ့သမီးနဲ့သစ္စာရှိရှိချစ်ပြီးတော့ဟာဒီအဖေရောက်ခမကြီးရကြည်ပြူနေဖို့ပဲအရေးကြီးတယ်ဟာကြည်ပြူရမှာပေါ့သမီးရဲ့ချွေးမအလိမ်မာလုံးလေးရထားတာပဲဘာမှကြည်ပြူစရာရှိလဲနောက်ပြီးကို့မှာလည်းမွေးထားတာသမီးလေသမီးရှင်ချင်းကိုချင်းစားမှာပေါ့ဟုတ်တယ်မလားပြီးတော့မင်္ဂလေးဆိုတာတပွားမှာတစ်ခါပဲမင်္ဂလာဆောင်ရတာသူတို့ဒါမင်္ဂလာယူမှာပဲလေဟုတ်တယ်မလားပြီးတော့အာဝါဟဝိဃဟဆိုတာရှိသေးတယ်လေအဲ့မင်္ဂလာတစ်ပါးလည်းရှိသေးတော့သမီးကတော့လေအဲ့မင်္ဂလာဆောင်လို့ကုန်ကြမဲ့ပစံတွေကိုစီဝါရီတစ်ခုကိုရင်းနှီးပလိုက်ချင်တာဟာအဲ့ဒါ very good ပဲသမီးအဲ့တော့တခုမှစီဝါရီကနံပါတ်1ပဲဟမ်နံပါတ်1ကဘာလဲဖေနံပါတ်1ကချစ်ရမယ်ကျင်နာရမယ်နော်အနစ်နာခံရမယ်နောက်ဆုံးနားလည်မှုပေါ့သမီးရယ်နားလည်မှုကတော့အရေးကြီးဆုံးပေါ့နော်အေးอ๋อအဖေကိုစီးပွားရေးအကြောင်းပြောမလို့လာတာကိုအရေးမပါတဲ့အကြောင်းလည်းပြောပြီးအချိန်ကုန်နေပြီဟွန်းသမီးတို့မင်္ဂလာဆောင်ကိစ္စဘာလို့အရေးမပါမှာလဲသမီးရဲ့ဟွန်းအရေးပါတယ်ပဲထားပါတော့ဖေရဲ့အခုသမီးတို့စီးပွားရေးအကြောင်းပြောအောင်ဟိုကိုရွှေနီကလေမုတ်တိုင်လုပ်ငန်းလုပ်မယ်အဲ့ဒါအဖေကြားပြီလားအမောင်းသီးပြောပြထားလို့တော့နည်းနည်းပပသိထားတယ်အဲ့ဒါလေလမ်းစားလျှောက်တာပဲဖေရဲ့ဘာလဲလမ်းလျှောက်တယ်ဆိုတာဩလမ်းလျှောက်တယ်ဆိုတာဟိုလမ်းမောင်းမှာလမ်းလျှောက်တာကိုပြောတာမဟုတ်ဘူးသူစီးပွားရေးအကြောင်းကိုစပြီးတော့စိတ်ဝင်စားလာပြီးအဆက်အသွယ်ရှာနေပြီးအဲ့ဒါကိုပြောချင်တာခုကိုရွှေနီကသူစိတ်ဝင်စားတာမုတ်တိုက်လုပ်ငန်းတမီးကကြတော့ကုန်တိုက်လုပ်ငန်းကိုစိတ်ဝင်စားတာကုန်တိုက်လုပ်ငန်းဆိုတာအဖေတို့ဘနာနာမတ်ကိုဟိုကုန်တိုက်ကြီးတစ်ခုလိုမျိုးဖြစ်သွားအောင်လို့လုပ်ချင်တာလေဟာအဲ့ဒါတမီးအပြောလွယ်တယ်နော်အရင်နည်းကြီးတယ်အော်အဖေရဲ့ဒီခေတ်ကလူသားအရင်မြစ်ခေတ်ပါလူကပဲအခရာဟိုနေ့တော့ကကွန်မြူလင်းဂျော်နဲ့တာတီးတို့လေဟိုကုမ္ပဏီထောင်မယ်ဆိုလားပါဆိုလားမသိဘူးပြောနေတန်ကြားတယ်အဲ့စကားပြောချင်းလို့အဖေစီလာတာသူတို့ကဘာလို့စီစဉ်နေတာသူတို့ပြောတာတော့ဟိုထုတ်လုပ်ရေးဌာနတွေရောပြီးတော့ဟိုဖြန့်ဖြူးရေးဌာန HRGN ဟိုစုံနေပါပဲဖေ။အော်အဖေကလောလောဆယ်အဖေစားဖို့အတွက်မုတ်သမီးသွားထည့်လိုက်အောင်မယ်။အေးသွားထည့်စားပါ။ဟုတ်ဟုတ်။အရှင်။အတမတီလည်းအလောက်ကြမ်းပါဘူးကွာ။သူတို့ကလည်းအရေးချင်းရှိပါလား။အေးမာလေနည်းနည်းဖယ်ကြစမ်းပါအေးဟိုအပေါက်တွေပိတ်ပြီးတော့မလွတ်မလပ်နဲ့အာဒုံးကြီးကလည်းမလွတ်မလပ်လို့ပြောအောင်တမန်ဘိုက်ကြီးညံမှာမဟုတ်လားအဲ့လေဒုံးကြီးကလည်းနည်းနည်းတော့ဖယ်ပေးပါလို့ပြောလိုက်လေရရပဲဟာ
မလေးညီတို့ရာပေါက်တွေအခုမှပိတ်နေနောက်ဆိုပွင့်တော့မှာသိလားဟင်းဘာလဲဘာလို့ဆောက်ပါမှာလဲဩငါဒီအမိုက်တွေနဲ့တိုးခွေထွက်သွားရင်ညီတို့အပေါက်ဖွင့်ရမှာပဲလို့ပြောတာတောင်းသီးတော့စကားကိုကြည့်ပြောဟောမလို့ဒီမလို့နဲ့ရောရုံလုံးနဲ့နော်လူငှားပြီးရိုက်ခန့်တဲ့လူတော်ကြပိုင်ရှင်းမဲ့ဖြစ်သွားမယ်ဟဲ့လူကြီးသူကပေါ်တော်ကြိုက်သေးကျုပ်ကအရိုက်မခံဘူးညီတို့နှစ်ယောက်တာအရိုက်ခံရမှာတမူးယောက်ဘသူရိုက်မှာလဲဘာလို့ရိုက်မှာလဲမလေးညီတို့နှစ်ယောက်ကိုလေမျိုးလင်ကျော်တို့နှစ်ယောက်နဲ့ရိုက်နှက်ပြီးပေးစားမလို့တဲ့ဟမ်မဟုတ်တော့ကတော့ရဲ့တော့ဘသူကပြောရလဲအဲ့ဒါညီတို့အဖေပြောတာယုံပြီလားဟမ်အဖေကပြောတာဟမ်ဆင်းရလိုက်တာမမရဲ့ညီမလေးရောဆိုးရင်နေပြီညီမလေးကဘာလို့ဆိုးရင်တာလဲညီမပြီးပြီးသားမဆိုးလို့ဩလေလာလို့လေတော့ဧည့်ရှင်တော့လိုက်ပြောလိုက်ပြောပြကဲသမီးတို့ရေအဖေတို့ဆိုင်ရဲ့ရောင်းရတွေကတော့တအားတက်နေပြီခါတိုင်းလာရည်နဲ့ကိုမတူဘူးပြီးတော့အမြတ်ငွေတွေကလည်းတအားတက်လာတယ်။ကဲဘယ်လိုလုပ်ကြမလဲ။တက်မှာပေါ့အဖေရဲ့လိုအပ်ညီရအောင်။အဲလိုအပ်ညီတာတော့ဟုတ်ပါပြီ။အရင်တော့လည်းမကုမကလုပ်ခဲ့တာပဲ။အဲ့လိုမျိုးအရင်တော့လိုမျိုးမကုမကစူပေါင်းညီညာလုပ်တာမျိုးကြတော့ team work focus လို့ခေါ်ရဲဖေရဲ့။အခုကကြတော့လိုအပ်ညီညီနဲ့တောင်းစီတာအဲ့ဒါကြတော့ five focus လို့ခေါ်ရဲ။ five focus five focus ဆိုတာ five focus ဆိုတာအဖေကိုနားလဲအောင်ဘယ်လိုရှင်းပြရမလဲ။အဖေကိုအင်္ဂလိပ်လိုရှင်းပြလဲနားလဲမှာမဟုတ်ဘူးလေဖေရဲ့။အောင်မယ်ငါတပီးတယ်ဗျာ။ငါမွေးထားတဲ့တပီးတွေကကြီးကြီးကျယ်ကျယ်လေးအမေတင်တန်းလေးတစ်ခုနှစ်ခုတက်ပြီးငါ့အောင်များအထင်သေးလိုက်တာဒါမှနေ့ဖေးလေးထမင်းစားရေးတော်တော့တတ်တယ်အင်္ဂလိပ်စာကို5 focus ဆိုတာ5ဆိုတာငါ focus ဆိုတာဖတ်ကူငါဘတ်ပဲကိုကို6ဘတ်ပဲကိုကို9ဘတ်ပဲကိုကိုကြက်သားဘတ်ပဲကိုကိုဒါပဲလေဟုတ်တယ်မလားအဖေကလည်းပြောရလဲမကြိုက်ဘူးပြောရလို့ရှင်လဲတလွဲဟမ်5 focus ဆိုတာစီးပွားရေးလုပ်ငန်းတစ်ခုမှာပို့ပြရမယ်အချက်5ချက်ကိုပြောတာမပြောပါဘူးဖောက်တဲကိုပို့ပြရမယ်စူပေါင်းလုပ်ခိုင်းမှုကိုပို့ပြရမယ်စွမ်းရည်ကိုပို့ပြရမယ်တစ္ဆာရှိမှုကိုပို့ပြရမယ်ပြီးတော့တီထွင်ကြစားမှုကိုပို့ပြရမယ်အဲ5ချက်ကိုပြောတာအဖေရဲ့ဩအဲ့ဒါဆိုလေအစတည်းအဲ့လိုစဉ်းစားလင်းလင်းပြောပါလားဒီမို့ရဲ့ဟုတ်တယ်ဖေရဲ့အဲ့လိုအချက်တွေအကုန်လုံးနဲ့ပြည့်စုံမှာအဲ့ဒါတောင်းဆိုရဲလို့ခေါ်တာအဲ့ဒါကိုလိုအပ်ညီရဲလို့ပြောတယ်အခုဆိုလို့ရှင်တမျိုးဆိုင်ကဖောက်တဲရကလည်းအရန်ကောင်းတယ်ပြီးတော့စုပေါင်းဆွမ်းဆောင်ရကလည်းအရန်ကောင်းတယ်ပြီးလို့ရှင်စွမ်းရည်တယောက်ချင်းစီကလည်းအရန်ကောင်းကြတယ်မဟုတ်လားဟုတ်တယ်အထူးသဖြင့်ကိုမျိုးလွန်ကျော်နဲ့ကိုတာဒီတို့ကသစ္စာရှိမှုနဲ့မိသားစုစိတ်တွေကြောင့်ဆိုင်ရပုံပြီးအောင်မြင်လာပေါ့ဟုတ်တယ်ဒီနှစ်ကောင်ကအတွဲဖက်တော်နဲ့ပဲညီတယ်နော်တယောက်ကပစ္စည်းဖြန့်တယ်တယောက်ကပစ္စည်းရှာတယ်အမေရှာတဲ့လူနဲ့ဖြန့်တဲ့လူနဲ့တို့အတွဲဖက်ညီတာဟုတ်တယ်တမလို့တော့ဆိုလို့ရှိရင်စိုက်မထိန်းနဲ့ဘလောက်နောင်တွဲညီလိုက်လဲဒါပေါ့အဲ့ဒါလေတီထွင်မှုလို့ခေါ်ရင်ပုံမှန်စင်းရောင်းလေးမဟုတ်တော့ဘူးပေါ့ဖေရဲ့အေးပေါ့အေးပေါ့နော်ဟာဒါဒီတော်မောလာတာအခုပဲမင်းကိုမင်းတို့ချီမိုးထောပတာတွေပြုတ်နေကြတာအဲ့စကိုင်းနဲ့တင်ချင်းနဲ့နေပါလေဦးလီယာပြီးတော့ဒီဆိုင်လေးရောင်းအားတက်နေတဲ့ကျွန်တော်ဝမ်းသာလာပါပြီဟုတ်ဒါနဲ့ဟိုမြို့လို့ရောအော်ဟိုအစည်းအဝေးတစ်ခုရှိရလို့တော့ပြောသွားတာပဲဟုတ်အော်ကတ်စတမတင်ဟာမျိုးလေးကျော်ကိုကိုမျိုးလေးကျော်ဟာစတိုင်ကအရင်လိုက်နေပါလားဟာရောက်လမ်းလိုက်လားနိုင်ငံသားသွားမလို့လားဟာမဟုတ်ပါဘူးဗျာဦးလေးဒီနေ့ကစပြီးကျွန်တော်အားလုံးတထေးဖြစ်ပြီဗျာဟာဘယ်လိုဖြစ်တာတော့တထေးဖြစ်တယ်ပြောမလို့ဒီလိုပါဦးလေးဟာဟိုကျွန်တော်တို့တင်းတင်းကြဲကြဲရောင်းနေတယ်ကိုရီးယားအလှကုန်ပစ္စည်းတစ်ခုဟာကျွန်တော်တို့ရဲ့ရောင်းအောင်အတိမတ်ပြုပြီးတော့အစည်းအဝေးခေါ်လို့ကျွန်တော်သွားခဲ့တာအော်အဲ့ဒါကျွန်တော်တို့ဒီဘနာနာစတိုးဆိုင်ကိုမြန်မာပြည်တူဦးရဲ့ကိုယ်စားလှယ်အဖြစ်အတိမတ်ပြုလိုက်ပြီတဲ့ဟာဗျာပဲလေပြီးတော့နောက်ထပ်တစ်ခုရှိသေးတယ်ဦးလေးရဲ့ဟိုဒီမြေနဲ့ဒီအဆောက်အဦမှာလဲကုံတိုက်ဆိုပြီးတော့လာဆောက်ပေးမယ်တဲ့အဲ့ဒီမှာဦးလေးကမြေထက်ဝင်ကပိုင်ဆိုင်ခွင့် 25% တော့ဦးလေးပိုင်ဆိုင်ရမှာတဲ့ဟောလေးချက်လာပြီဒါဆိုဘနာနာမှစတိုးမှစတိုးမဟုတ်တော့ကုံတိုက်ကြီးဖြစ်သွားဘနာနာကုံတိုက်ဖြစ်သွားပြီဦးလေးကနောက်ထပ်တစ်ခုရှိသေးတယ်ဗျာအဲ့ဒီဘနာနာကုံတိုက်မှာပဲဦးလေးကဦးလေးဦးဖီးချင်းဆိုတဲ့နာမည်နဲ့ authority အပြည့်ရမှာဖြစ်တဲ့အတွက်ကြောင့်ဦးလေးကိုယ်တိုင်စိတ်တိုင်းကြစီမံပိုင်ခွင့်ရှိတယ်တဲ့ကုံပစ္စည်းကိုလဲပင်မကုံမဏီနဲ့ဓာတ်ရိုက်ချိတ်ပြီးတော့နှစ်စင်စည်ရင်းရှင်းရုံနဲ့ကျွန်တော်တို့ဂျာသက်ပဲပိုက်ဆိုင်ခွင့်ရှိပြီလေဗျာဒါပဲအကုန်လုံးရဲ့ဟိုဟာနာမည်တွေကဥဖိချမ်းပြောက်တဲ့နာမည်နဲ့ authority အပြည့်ရအောင်ဟုတ်တယ်ဥသိဒါပဲအဲ့ဒါပဲတပည့်လို့ပြောတယ်ကျွန်တော် focus focus ဆိုတာအဲ့ဒါကိုခေါ်တယ် focus ပြတ်သွားတယ်နော် focus ပြတ်ပြီဆိုတော့ဒါပါပဲပြောတာဖေတို့ရဲ့ဒီဆိုင်လေးကနေဖေတို့ကစီးပွားရေးကိုခြေပြုတယ်ဒီဆိုင်လေးကနေအခုဆိုင်ကြီးဖြစ်ပြီမနာနာမစတိုးဆိုင်တည်တည်လေးမဟုတ်တော့ဘူးမနာနာမကုန်တိုက်ကြီးဖြစ်သွားပြီနော်ဒါအောက်ပွဲပဲနော်အဲ့ဒီအတွက်ဒီအောက်ပွဲကိုအသိမှတ်ပြည့်ရတယ်ဒီနေရာလေးမှာပဲဒီဆိုင်လေးမှာပဲအောက်ပွဲခံမယ်နော်အောင်မြင်တဲ့အချိန်မှနေနဲ့အောက်ပွဲခံမယ်
တော်တူကြလားတော်တူပါလေဟုတ်ပြီအဲ့ဒါဆိုရင်တမီးတမီးရောက်မှလည်းတမီးအကိုလည်းဘောင်ဆက်ရှူကဖိတ်လိုက်ဟုတ်ကဲ့ဖိတ်နော်နောက်နေ့ဒီမှာအောင်ပွဲခံမယ်โอเคโอเคไม่ใช่ตาดาไอ้กูว่าเจ๊กูว่าเจ๊กูยาครับอ่ะอย่างเอาไปแล้วนี่ซ้าเนาะนี่ครับแม่ทีเนี้ยเอาแท้ไปโหเออเอาลงมามิงลาบาครับเนี่ยครับดีเนี่ยอคันนาเลี้ยโหอคันนาหมู่พี่ปาวินส่งให้ไปมั้ยตัวเราจนมองตาดิขึ้นมาเลยครับเนี่ยโอ้ဒီနေ့အခမ်းအနားမစခင်မှာမှားစရာလေးတွေရှိပါတယ်။ဟိုဒါတော့တခြားမဟုတ်ပါဘူး။ဒီကဦးလေးနီယောက်ရံမဖြစ်ဖို့ပါပဲ။ဟုတ်။ဟုတ်ကဲ့ပါ။ကျွန်တော်တို့ကတနာမယူတော့တဲ့အတွက်ရံမဖြစ်တော့ဘူးဆိုတာကိုကျွန်တော်ဂရီပေးပါတယ်။ဟုတ်ကဲ့။ဖြစ်ပါဘူး။ကျွန်တော်ကလည်းနတ်ပြည်ကိုသွားဖို့ဗီဇာကျထားပြီးတဲ့လူဖြစ်တဲ့အတွက်ရောသားချင်းပြိုင်စားမရှိပါဘူး။အေးရှိပါပဲ။ဟာဟုတ်ကောင်းပါလေကောင်းပါလေ။အခုလို့အားလုံးအေးစေဖြစ်တဲ့ဆိုရင်ဟိုဒီနေ့အခမ်းအနားလေးရာဆိုရင်ဖြင့်ဟိုဘနာနာစင်တာရဲ့ဒါရိုက်တာအာဦးမျိုးလင်ကြောင့်နေပြီးတော့ရှင်းပြတော့မှာဖြစ်ပါတယ်ခင်ဗျာ။လို့ဖိတ်ပါလေ။ကြပါ။ကြပါ။အားလုံးမင်္ဂလာပါ။အဲဒီနေ့ကဒါဘနာနာစင်တာရဲ့ဒါမိသားစုအောင်ပွဲနေ့လေးဖြစ်ပါတယ်တလက်စားတဲ့ဒါကျွန်တော်တို့ရဲ့ဒါဘနာနာစင်တာရဲ့ဖွဲ့စည်းပုံအစ်စ်ကိုလည်းကျွန်တော်အချင်းချုပ်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ဘနာနာစင်တာရဲ့ဖွဲ့စည်းပုံအစ်စ်ကတော့မန်နေဂျင်းဒါရိုက်တာကတော့ဦးဖီချမ်းဖြစ်ပါတယ်ခင်ဗျာဟေးတော်ပြီးကြပါဒါရိုက်တာအနေနဲ့ကျွန်တော်မျိုးလင်ကျော်ကနေတာဝန်ယူပြီးဆောင်ရွက်ပေးသွားမှာဖြစ်ပါတယ်အားကောင်းပါလေကောင်းပါလေကောင်းပါလေ HR နဲ့ admin ဌာနရဲ့ manager ကတော့ဒေါ်နတပူကတာဝန်ယူပြီးဆောင်ရွက်ပေးမှာဖြစ်ပါတယ်။ Production Manager ကတော့ဟောရီယာဒေါ်သီးမွေးကတာဝန်ယူပြီးဆောင်ရွက်ပေးမှာဖြစ်ပါတယ်။ Marketing Manager ကတော့ကျွန်တော်ရဲ့လုပ်ဖော်ကိုင်းဘက်ကျွန်တော်ရဲ့အချစ်ဆုံးကိုတာတီးကတာဝန်ယူပြီးဆောင်ရွက်ပေးမှာဖြစ်ပါတယ်။ကျွန်တော်ပါ။ Banana Center ရဲ့ငွေစည်ရင်းဌာနရဲ့ Manager ကိုတော့ကျွန်တော်တို့ကဒေါခင်မြောက်ကိုတာဝန်ပေးခြင်းပါတယ်ခင်ဗျာအားလုံးသဘောတူပါလားခင်ဗျာတူပါတယ်ကျွန်တော်အဲ့တခုတော့ကန့်ွက်ခြင်းပါတယ်ခင်ဗျားကိုအဲ့ဘက်ကိုမပေးနိုင်ပါဘူးကျွန်တော်ရဲ့ရွှေနဲ့မြမုတ်တိုက်ကြီးက General Manager ဖြစ်ကျွန်တော်ခင်ဗျားလေးကိုခန့်ခြင်းပါတယ်ခင်ဗျာဟုတ်ပြီလေဟုတ်ဒါဆိုလည်းကျွန်တော်ဆက်ပြောစရာတခုရှိပါသေးတယ်ကျွန်တော်တို့ဖြန့်ဖြူးနေတဲ့ကိုရီးယားအလှကုန်ပစ္စည်းကဒီနှစ်မှာကိုရီးယားနိုင်ငံကို3ယောက်အလဲပတ်သွားခွင့်ရှိပါတယ်ဒါဆိုရင်ရောဒီ3ယောက်ကိုဘ누구ရွေးချယ်ခြင်းပါလဲခင်ဗျာဟာဟာကျွန်တော်တင်ပြခြင်းပါလဲကျွန်တော်တင်ပြခြင်းပါလဲဟာတင်ပြပါမယ်ခင်ဗျာဟိုကျွန်တော်ရွေးချယ်ခြင်းတော့လေဒီကနန္တပူရယ်ဒီကတီးမွေးရယ်ဒီကဟိုဘန်းခင်ဗျာရယ်ကျွန်တော်ရွေးချယ်ခြင်းပါဟာဟုတ်ကဲ့ဘောပါလေကမ်းမလို့ရှိလားကမ်းမလို့ရှိလားကမ်းမလို့ရှိလားမရှိပါဘူးကျွန်တော်မကန့်ွက်ပါဘူးဟာကျွန်တော်ကြီးညာစရာတခုရှိပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့သားမောင်ရွှေနီးကျွန်တော်ရဲ့တမဲမောင်ရွှေနီကျွန်တော်တမီးရဲ့ယောက်ျားမောင်ရွှေနီဟာဆိုလို့ရှိရင်မကြမီအချိန်တွင်းမှာအီယာမမုတ်တိုက်ပိုင်ရှင်ကြီးဖြစ်လာတော့မယ်အပြင်ဒါပဲခန့်ကျော်ကြီးလှရွှေရဲ့ရွှေတမဲငွေတမဲဖြစ်ကြောင်းကြီးညာအပ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်လည်းတင်ပြပါရစေတင်ပြပါတင်ပြပါပြောလို့ပါကျွန်တော်နောက်တာပါဟုတ်ကဲ့ပါကျွန်တော်တင်ပြမယ်တင်ပြပါကျွန်တော်တင်ပြတာနားတော့เนาะတင်ပြတာတင်ပြတာကျွန်တော်ကအရန်တင်ပြခြင်းနေတာဒါမတင်ပြလို့လည်းမရဘူးရတင်ပြမှာဟုတ်ပြင်မှာတင်ပြပါတော့တင်ပြပါတော့ပြောလို့ပါတကယ်ပါဟိုဘာညာမဟုတ်ကျွန်တော်တို့ဒါဘနာနာစင်တာကြီးเนาะဘနာနာမီဒီစတိုးလေးရတယ်ဘနာနာစင်တာကြီးเนาะအနာဂတ်မှာဒီဘနာနာစင်တာကြီးဖြစ်တော့မယ်ကျွန်တော်တို့ရဲ့ဒီနေ့အောင်ပွဲအောင်မြင်ခြင်းအထိတ်မှတ်နေねเนาะဒီမှာကျွန်တော်စကားပြောခွင့်ရတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ဒီညမှာကျွန်တော်ထူးထူးခြားခြားနဲ့ပြောချင်တာတခုရှိပါတယ်အဲ့ဒါတော့ကျွန်တော်ရဲ့ဘယ်လေယုံညာလေယုံနေဖြစ်ကြတဲ့မောင်တာတီးနဲ့မျိုးလင်ကျော်ကိုဒီနေ့ကနေစပြီးတော့ယာဒူးတိုးပေးတဲ့အနေနဲ့ဘယ်လေယုံညာလေယုံကနေကျွန်တော်ရွှေသမက်ငွေသမက်ဖြစ်ကျွန်တော်အတိမပြုတ်လိုက်ပါပြီဆိုတဲ့အကြောင်းကြီးညာပါရစေအာမင်နော်ဘယ်လိုမှားမယ်နော်ဒါအမှန်မှန်တယ်နော်ဟုတ်ပါတယ်ဖေရီခေါ်လာလေခင်ဗျာခေါ်လေခင်ဗျာခေါ်လာလေခေါ်လာလေ